အားလုံးပဲမင်္ဂလာပါ BON Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တင်ဆက်ပြောပြပေးသွားမယ့်အကြောင်းအရာလေးကတော့လက်မကောက်တဲ့သူတွေနဲ့ဖျောက်တဲ့သူတွေရဲ့စိတ်နေစိတ်ထားဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဒီအကြောင်းအရာလေးမတင်ဆက်မီမှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe မလုပ်ရသေးရင် Subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါဦးเนาะကိုယ့်ရဲ့အမူအရာကိုယ့်ရဲ့လက်ဘူရနဲ့ကိုနစ်တက်တဲ့အကြောင်းတွေဟာကိုအကြောင်းတွေကိုပြောပြနေတယ်ဆိုတာကဟုတ်ပါတယ်ဒါပေမဲ့ကိုလက်မရဲ့ပုံစံကကိုကိုကြီးကိုသွေးကိုပြောပြပေါ်ပြနေတယ်ဆိုတာကရောမိတ်ဆွေတို့အယုံကြည်ရှိပါသလားတချို့သောလူတွေဟာလက်မထောင်တဲ့အခါမှာလက်မကဆန့်နေပြီးတချို့သောလူတွေကြတော့လေကိုင်းနေလိမ့်ရှိပါတယ်လက်မဆန့်နေတဲ့သူတွေဟာများသောအားဖြင့်တော့စိတ်ဆက်တဲ့သူတွေဖြစ်ပြီးစိတ်ညစ်လွယ်ကြတဲ့သူတွေပဲဖြစ်ပါတယ်အဲ့ဒီလူတွေဟာကျမ်းမာရေးအလွန်လိုက်စားတဲ့သူတွေဖြစ်ပြီးတော့မိသားစုကျမ်းမာရေးကိုလည်းအလွန်ခ ्यु တဆိုင်ရှိကြလေရှိပါတယ်လက်မကောက်တဲ့သူတွေကတော့အလွန်ပွင့်လင်းတဲ့သူတွေပါကိုကိုကိုထက်တခြားသူတွေကိုဦးစားပေးပြီးတွေးလေရှိတဲ့သူတွေပဲဖြစ်ပါတယ်နောက်တစ်ချက်ကတော့လက်မကောက်တဲ့သူတွေဟာကိုယ့်ရုပ်ရည်ကိုတိတ်ခ ्यु တဆိုင်ပြုပြင်ကြလေရှိပါတယ်ဟုတ်ကဲ့ပါဒီနေ့ကျွန်တော်တင်ဆက်ပြောပြပေးသွားတဲ့အကြောင်းအရာလေးကတော့လက်မကောက်တဲ့သူတွေနဲ့ဖျောက်တဲ့သူတွေရဲ့စိတ်နေစိတ်ထားဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဒီအစီအစဉ်လေးကိုစိုက်နှစ်တက်တယ်ဆိုရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါဦးเนาะ